သူတို့သမီးဝတ်စုံဝတ်ဆင်ထားတဲ့မိမငယ်လေးတူဟာမှန်တင်ကုန်ရှေ့မှာထိုင်ရင်မဆုစာအုပ်မှာတစုံတစ်ခုကိုချရေးလိုက်တယ်။စာရေးထားတဲ့စာရွက်အပိုင်းစာလေးကိုဖျက်ဆုပ်ပြီးနောက်စာရွက်လေးကိုခောက်ကမမေစီတို့လိုရေးထားလိုက်ပါတယ်။အဲ့ဒီနောက်သူမဟာချင်းချင်းလေးကန်တဲ့ခြေလမ်းများနဲ့သူမနေထိုင်တဲ့ကွန်ဒိုရဲ့အပေါ်ဆုံးလာသာဆောင်ထီကိုတဖြည်းဖြည်းတက်သွားလိုက်ပါတယ်။သူမရဲ့မျက်နှာမှာလည်းမျက်ရည်များဆူရွှဲနေပြီးတော့လှပလွန်းတဲ့အဖြူရောင်သူတို့သမီးကောင်ဝင်ရှည်ကြီးကိုမာပြီးလာသာဆောင်ရဲ့အစွန်အုပ်ပေါင်တန်းမော်ကိုတက်ရက်လိုက်ပါတယ်။အဲ့ဒီနောက်သူမဟာအထက်20အဆောက်အဦပေါ်ကနေပြီးတော့ဗလာဟင်းလေးလေးဟာပြင်ထဲကိုခုန်ချလိုက်ပါတော့တယ်။ Horror Hub with Sweeney Channel ပရိသတ်ကြီးများမင်္ဂလာပါ။ဒီနေ့ recap ပြုလုပ်ပေးသွားမယ့် horror movie လေးကတော့2012ခုနှစ်ကထွက်ရှိခဲ့တာဖြစ်ပြီးအရှိတိုင်း horror ရပ်သားတွေကိုပေးစွမ်းနိုင်မဲ့ထိုင်းရုပ်ရှင်ကားကောင်းတကားပဲဖြစ်ပါတယ်။ဒါဟာရုပ်ရှင်တကားဖြစ်ပေမဲ့မတူညီတဲ့ director များရိုက်ကူးထားတဲ့ဇလန်းတို့ကိုပုတ်ကိုပေါင်းဆက်ပြီးရုပ်ရှင်တကားဖြစ်အောင်ဖန်တီးတင်ဆက်ထားတာပဲဖြစ်ပါတယ်။ဇလန်းအစမှာတင်ဝီဆိုတဲ့သူတို့သမီးလောင်းလေးဟာဝမ်းနဲ့ပွေရာတည်ဆုံးနေခဲ့ပြီပဲဖြစ်ပါတယ်။ဇလန်းကိုပုတ်လုံးဟာဝီရဲ့တည်ဆုံးမှုအပေါ်မတူညီတဲ့လူ9ယောက်ရဲ့မတူညီရဲ့ရှုထောင့်အမြင်တွေနဲ့စိတ်ဝင်စားဖွယ်တင်ဆက်ထားတာဖြစ်ပါတယ်။သူမရဲ့တည်ဆုံးမှုမှာဘသူတွေကပါဝင်ပတ်သက်နေမလဲ။နောက်ွယ်ကဘသူတွေကရုံမှာကောက်ချစ်ခဲ့တာလဲဆိုတာကိုအဖြေရှာဖို့အတွက်ဆွေးနီနဲ့တူဇလန်းလေးကိုလိုက်ပါစီးမျောလိုက်ရအောင်နော်။ Horror Hub with Sweeney Channel မှာ horror ဇာတ်ကားကောင်းလေးတွေကိုစူးစမ်းပြီးတင်ဆက်ပေးမှာဖြစ်လို့ channel လေးကို subscribe ပြုလုပ်ထားရင်ဆွေးနီကိုအားဖြည့်ပေးပါဦးလို့ပြောချင်ပါတယ်။ကြိုက်နေတဲ့လို့ like and comment လေးပေးမယ်ဆိုရင်တော့အတိုင်းတက်အလွန်ကျေးဇူးတင်ပါတယ်ရှင်။ဇလန်းတို့1စပွဲတို့ကောင်လေးဝီဟာဘန်ကောက်ရဲ့တိုက်ခန်းတွဲတစ်ခုမှာနေထိုင်တဲ့သူတစ်ယောက်ပါ။လှပလွန်းတဲ့ဝီဟာတိုက်ခန်းတွဲမှာနေသူတွေရဲ့စိတ်ဝင်စားခြင်းကိုခံရပြီးဆယ်ကျော်သက်ကောင်လေးတွေအတွက်တော့ဝီဟာစိတ်ကူးတဲ့မမပေါ့ဒီကောင်လေးအုပ်စုတွေမှာရောင်ကတော့ဝီကိုအစွဲလန်းဆုံးပဲရောင်ရဲ့အတော်ဟာဝီတို့ရဲ့တိုက်ခန်းတွဲရှိမှာထမင်းဆိုင်ဖွင့်ထားတာဖြစ်ပြီးတော့အဲ့ကနေဝီထမင်းမှာစားတိုင်းရောင်ကထမင်းသွားပုတ်ပေးရလေရှိတယ်စပွဲတို့ကောင်လေးရောင်ဟာဆယ်ကျော်သက်တို့တဘာဝအတိုင်းပဲဝီကိုစိတ်ကူးရင်ယူသွတ်နေပြီးတော့ဝီရဲ့အတွင်းကန်လေးကိုခိုးဝက်ယူထားတဲ့အထိဆွဲလန်းနေပါတယ်ဒါကိုဝီကတော့မသိခဲ့ဘူးပေါ့လေရောင်ကတော့သူ့ရဲ့စိတ်ကူးရင်ကဘာထဲမှာပဲနေမျောတော့တာပေါ့ဒီလိုနဲ့တနေ့အတော်ကထမင်းပုတ်ခိုင်းလို့ကြောင်တယောက်ထမင်းပကံလေးကိုကင်ပြီးတိုက်ခန်းတွဲစီလမ်းလျှောက်အလားတစုံတစ်ခုကရောင်ရဲ့ရှေ့တက်တဲ့ကိုပြုံးကနေအရှိန်ပြင်းပြင်းနဲ့ပြုတ်ကျလာပါတယ်အဲ့ဒါကတော့တိုက်ခေါင်မုံအပေါ်ဆုံးကနေခုန်ချလာတဲ့ဝီရဲ့ခန္ဓာကိုယ်ပဲဖြစ်ပါတယ်မွားစာကျဲကြေမွားနေတဲ့ဦးကောင်းနဲ့အဖြူရောင်သူတို့သမီးဝတ်စုံတစ်ခုလုံးသွေးတွေစိမ့်ပြီးစွန်းထင်းနေတဲ့ရုပ်လောင်းကြီးကအနီးကပ်ပြုတ်ကျလာတာကြုံကတော့ရောင်တယောက်သွေးပြက်သွားပါတယ်ဒီကြားတဲ့တငယ်ချင်းကဝီရဲ့အတွင်းကန်ကိုတခြားတယောက်ကခိုးထားတယ်ထင်ပြီးအတွင်းကန်ခိုးထားတဲ့ကောင်တော့ကောင်းကောင်းတရေ6ခံရတော့မှလို့ပြောသွားသေးတယ်ရောင်မှာတော့အရန်ကိုတုံလှုပ်နေမိပြီးအိမ်မဆိုးတွေပါမြင်မက်နေရပါတော့တယ်ဒါနဲ့မအိမ်နိုင်တော့လို့ခိုးထားတဲ့အတွင်းကန်ကိုဝီရဲ့အခန်းဝမှာချက်ချင်းသွားပြန်ထားပြီးတော့သူ့ကိုမနှောက်ယှက်ဖို့တောင်းပန်လိုက်ပါတယ်ရုတ်တရက်ဝီရဲ့အခန်းတကားကပွင့်လာပြီးလဲလျောင်းနေတဲ့ဝီရဲ့ရုပ်လောင်းကြီးကိုရောင်မြင်လိုက်ရပါတယ်အကြီးကျယ်တုံလှုပ်ခြောက်ချားနေတဲ့ရောင်ကိုအလောင်းကောင်ကြီးကခြေထောက်ကနေအခန်းထဲထိဆွဲယူသွားလိုက်တယ်ဒီလိုနဲ့အစချီပြီးဝီရဲ့ဝိညာဉ်ကမကျွတ်လွတ်ဖဲနဲ့တိုက်ခန်းတွဲမှာ6လက်မှုတွေစတင်ဖြစ်ပွားခဲ့ပါတယ်ဇလန်းတို့နဲ့အိမ်ငါအစ်ကင်ဆာယောဂခံစားနေရတဲ့ကာတွန်းဆရာတယောက်ဟာယောဂနောက်ဆုံးအဆင့်မှာကုသမှုမခံယူတော့ဘဲနဲ့ဆေးရုံကနေဆင်းလာခဲ့လိုက်ပါတယ်အခန်းကကြော်ညာစာရွက်လေးကနေတဆင့်ဝီနေထိုင်ခဲ့တဲ့တိုက်ခန်းတွေကိုကာတွန်းဆရာဟာရောက်ရှိလာခဲ့ပါတယ်သူနေထိုင်ရမယ့်အခန်းကလည်းဝီသေဆုံးပြီးလို့လွတ်နေတဲ့အခန်းကိုတိုက်ခန်းပိုင်ရှင်ကဈေးသက်သက်သာနဲ့ငှားရမ်းနေတာပဲဖြစ်ပါတယ်ကာတွန်းဆရာကလည်းဈေးသက်သာလို့ငှားနေလိုက်ပါတော့တယ်ကင်ဆာတောက်ဆေးများကြောင့်အပြင်သူလုပ်တဲ့အလုပ်ကထိတ်လန့်သေးဖို့ကာတွန်းနေရေးဆွဲရတာကြောင့်ရောကာတွန်းဆရာအမြင်အာရုံမှောက်မားတာတွေကြောင်ချောက်ချားဖြစ်တာတွေဟာအမြဲဖြစ်လိရှိပါတယ်သူဟာအဲ့ဒီတိုက်ခန်းမှာဝီသေဆုံးခဲ့ပြီး6လန့်နေတာကိုလည်းမသိခဲ့ပါဘူးဝီရဲ့အခန်းမှာနေထိုင်ရင်ကာတွန်းဆရာဟာဂရင်အောက်မှာတင်ထားတဲ့ဝီနဲ့ဝ
ဝီရဲ့ချစ်သူကောင်းလေးတို့ရဲ့အမတ်တရဓာတ်ပုံအချို့ရဲ့အမတ်တရပစ္စည်းအချို့ရဲ့ကိုတွေးလိုက်ရပါတယ်တကယ်တော့ကာတွန်းဆရာဟာငွေကြေးအခက်အခဲဖြစ်နေပြီးထုတ်လုပ်သူစီကငွေကြိုပေးဖို့တောင်းဆိုပေမဲ့လည်းညှင်းပယ်ခံရပါတယ်သူ့အတွက်တောက်เสียဆေးလဲကုန်နေပြီအဲ့ဒီအချိန်မှာတိုက်ခန်းပိုင်ရှင်ကဧည့်သည်လာတယ်ဆိုပြီးလှမ်းခေါ်လို့ကာတွန်းဆရာလည်းအောက်ထပ်ကိုဆင်းသွားလိုက်တယ်အောက်ရောက်တော့ဧည့်သည်ကခဏပြင်ထွက်သွားတယ်ဆိုပြီးစောင့်နေခိုင်းလို့ကာတွန်းဆရာလည်းစောင့်နေလိုက်တယ်15မိနစ်လောက်စောင့်ပြီးတဲ့အထိဧည့်သည်ကပြန်မလာလို့ကာတွန်းဆရာလည်းသူ့အခန်းကိုပြန်တက်သွားလိုက်တယ်အခန်းဝမှာထမင်းဟင်းတုပ်တစ်ထုပ်ရောက်နေလို့ကာတွန်းဆရာအံ့အားသင့်သွားတယ်ဘာမှလည်းထူးထူးမစင်းစားတော့ပဲထမင်းတုပ်ကိုကာတွန်းဆရာယူစားလိုက်ပါတယ်တအောက်နေတော့လေချောင်းထဲမှာခိုးလို့ခုလို့ဖြစ်လာလို့ရေချိုးခန်းထဲသွားပြီးအန်လိုက်တဲ့အခါမှာသပင်ချီထွေးတွေကိုအန်ထုတ်လိုက်မိတယ်အဲ့ဒီနောက်ဝီရဲ့ဝိညာဉ်ကအနီးကပ်ကြီးပေါ်လာလို့ကာတွန်းဆရာဟာကြောက်လန့်ပြီးရေချိုးခန်းတကားကိုဆွဲဖွင့်လိုက်ခြင်းပါပဲသူဟာတိုက်ခန်းတွဲရဲ့အပေါ်ဆုံးလာတာဆောင်ပေါ်ကိုရောက်ရှိနေပြန်ပါတယ်လာတာဆောင်အုပ်ပေါင်ပေါ်ကနေဝီခုန်ချသွားတဲ့မြင်ကွင်းကိုလည်းကာတွန်းဆရာကမြင်မိလိုက်ပါတယ်ငကိုကမှစိတ်ကြနေတဲ့အခန့်ရှိနေတဲ့အပြင်ကာတွန်းဆရာဟာသူ့ဘဝအတွက်အဖြေဟာလဲဝီလိုပဲအစိုးစီရင်ခြင်းပဲလားလို့တွေးမိနေတဲ့အချိန်မှာဝီရဲ့ဝိညာဉ်ဟာပေါ်ထွက်လာပြီးကာတွန်းဆရာရဲ့လက်ကိုစုပ်ကိုင်ကအတူတကွလာတာဆောင်အဆုံးကနေခုန်ချလိုက်ပါတော့တယ်ဇလန်းတို3တငယ်ချင်းဝီရဲ့တည်ဆုံးမှုနောက်ပိုင်းမှာဖြစ်ရဆိုးတွေကဇက်တိုက်ဆိုသလိုဖြစ်ပွားနေပါတယ်ဝီယာမကျွတ်လွတ်နိုင်ပဲဘသူ့ကိုလက်စားချေဖို့ပြင်းပြနေခဲ့တာပါလေဒီအဖြေကိုတော့ဝီနဲ့အရင်နှီးဆုံးတငယ်ချင်းဖြစ်တဲ့နွန်ကအတိဆုံးပဲဖြစ်မှာပါနွန်ဟာဝီနေထိုင်တဲ့တိုက်ခန်းတွဲမှာပဲဝီရဲ့အောက်ထပ်အခန်းမှာနေထိုင်ပါတယ်ဝီမသေးဆုံးခင်ကတည်းဖိတ်စာလေးတစ်စောင်နွန်ကိုပေးခဲ့ပါတယ်အဲ့ဒါကတော့ဝီနဲ့ဝီရဲ့ချစ်သူကောင်းလေးကွန်ရဲ့လက်ထက်မင်္ဂလာဖိတ်စာလေးပါနွန်ဟာဝမ်းတာဟန်နဲ့ဖိတ်စာကိုလက်ခံယူလိုက်ပေမဲ့လည်းတကယ်တော့နွန်ဟာဝီကိုအမြဲလိုမနာလိုနေတဲ့သူပဲဖြစ်ပါတယ်နွန်ဟာဝီရဲ့ကောင်းလေးကွန်ကိုတစ်ဖက်သက်စိတ်ဝင်စားနေသူလည်းဖြစ်ပါတယ်ဒါတွေကိုဝီကတော့မသိပဲတငယ်ချင်းလိုပဲနွန်ပေါ်သတ်မှတ်ထားတာပါနွန်ကတော့တငယ်ချင်းစီးကိုဖောက်ဖျက်ပြီးဝီပေါ်မကောင်းတဲ့အောက်လန်းအတက်တွေနဲ့အစီရင်ပြုတ်လုပ်နေပါတယ်အဲ့လိုအစီရင်ပြုတ်လုပ်နေစဲမှာပဲဖုန်းတကောဝင်လာပါတယ်ခဏအကြာမှာနွန်ဟာမျက်စိမျက်နှာပြက်ကဝီရဲ့အခန်းကိုတက်သွားပါတယ်ဝီဟာသူမရဲ့မင်္ဂလာပွဲအတွက်သူတို့သားသူတို့သမီးဝတ်စုံလေးကိုပြင်ဆင်ရင်းကြည်နူးနေပါတယ်အဲ့ဒီအချိန်မှာနွန်ရောက်လာပြီးနွန်နဲ့အတူသတင်းစိုးကြီးကပါလာပါတယ်ဝီရဲ့ချစ်သူကောင်ကအားလရက်ခွင့်ရက်ရှည်ယူပြီးမိသားစုအိမ်ပြန်တဲ့လမ်းမှာကားအက်ဆီဒန့်ဖြစ်ပြီးဆုံးမသွားပါတယ်ဒီသတင်းကိုကောင်နဲ့ကုမ္ပဏီတစ်ခုတည်းအလုပ်လုပ်တဲ့နွန်ကသူ့တထေးစီကနေကြားလာရတာပါဘလို့မှလက်မခံနိုင်သေးတဲ့ဝီကိုနွန်ကကော့အမေနဲ့ဖုန်းပြောစေခဲ့ပါတယ်ကော့အမေကလည်းကွန်ရဲ့တည်ဆုံးမှုကိုဝီကိုပြောပြလိုက်တယ်ရုတ်တရက်ကန်ဆိုးမိုးမောင်ကျသွားတဲ့ဝီကိုနွန်ကနှစ်သိမ့်ပေးပြီးနောက်သူ့ရဲ့အခန်းကိုပြန်လာပါတယ်ဝီရဲ့ဝမ်းနဲ့ကြေကွဲနေမှုကိုအရသာခံရင်နွန်ဟာသူ့ရဲ့အောက်လန်းပညာစွမ်းကြောင့်ဝီပျက်စီးကြောင်းဖြစ်နေရတဲ့အထင်နဲ့သူ့ရဲ့အစီရင်ကိုပြီးစီးအောင်ဆက်လက်လှုပ်ဆောင်နေတဲ့အချိန်မှာတင်တိုက်ခေါင်မိုးကပြုတ်ကျလာတဲ့ဝီကိုဘရန်နာကနေတဆင့်နွန်တယောက်မြင်လိုက်ရပါတယ်ဝီတကယ်ကြီးတိတ်ဆုံးသွားတာကိုမြင်တော့နွန်ဟာအရန်ကိုထိတ်လန့်တုန်လှုပ်သွားပါတယ်သူဟာဝီအပေါ်ကိုအကြီးမားဆုံးလိန်ညာမှုကိုကျူးလွန်မိခဲ့သူလေအမှန်တော့ဝီရဲ့ချစ်သူကွန်ဟာတကယ်သေးတာမဟုတ်ပဲဝီကိုလက်မထပ်ချင်ပဲရှောင်ထွက်သွားခြင်းနေခဲ့တာပါဒါကြောင့်ကွန်ဟာနွန်နဲ့ပူပေါင်းပြီးကွန်သေးပြီဆိုတဲ့ဇလန်းကိုယုတ်တိရှိရှိလှုပ်ဆက်ဆင်ပြီးဖန်တီးလိုက်တာပဲဖြစ်ပါတယ်အခုလိုမျိုးဝီတယောက်ကိုတတ်သိသွားမယ်လို့မထင်ထားခဲ့တဲ့နွန်ဟာထိတ်လန့်တကြားနဲ့ကားမောင်းထွက်သွားခဲ့ပါတယ်လမ်းမှာကွန်ကိုဖုံးခေါ်ပြီးယတနာကိုပြောပြဖို့ကြိုးစားနေတဲ့အချိန်မှာပဲဝီရဲ့ရုပ်အလောင်းကောင်ကြီးဟာနွန်ရဲ့ကားမှန်ပေါ်ကိုဝုန်းကနေပြုတ်ကျလာပါတယ်သွေးပြတ်သွားတဲ့နွန်ဟာကားကိုထိန်းချုပ်မမောင်းနိုင်တော့ပဲတိမ်မောက်သွားပါတော့တယ်တနာစရာကောင်းလွန်းတဲ့ဝီဟာသူ့ရဲ့အချင်းကြီးသေဆုံးမှုအတွက်ဝိညာဉ်ဘဝနဲ့လာပြီးနှုတ်ကိုဂလဲစားချေလိုက်ပါတော့တယ်ဇလန်းတို၄ချစ်သူဝီရဲ့သေဆုံးမှုမှာအဓိကတာဝန်အရှိဆုံးသူကိုပြောရမယ်ဆိုရင်တော့
အဲ့ဒီလူကဝီရဲ့ချစ်သူကော်မှာပဲဝီဟာနော်ကမိတ်ဆက်ပြီးလို့နော်ရဲ့လှုပ်ဖော်ကင်ဘက်တူဖြစ်တဲ့ကော်နဲ့ဘာတစ်ခုမှစတင်တွေ့ဆုံခဲ့တာပါအဲ့ဒီကနေချစ်သူရည်စားတွေဖြစ်သွားကြပြီးဆဆချင်းမှာတော့ကွန်ကလည်းဝီကိုဆွဲလန်းချစ်ခင်ခဲ့ပါတယ်ဒါပေမဲ့လည်းကွန်နဲ့ဝီဟာစိတ်သဘောထားချင်းဝေးကွာလွန်လာပါတယ်ပြိုတိုင်းကြိုက်တဲ့နှင်းစီကိုင်ဖြစ်တဲ့ကွန်ဟာသမီးစားဆက်ဆံရေးတွေကိုအပျော်သဘောလောက်ပဲသတ်မှတ်ထားသူတယောက်ပါဝီကတော့ချစ်တဲ့သူနဲ့လက်ထပ်ပေါင်းသင်းရခြင်းဟာသူမရဲ့အိမ်မက်ဖြစ်ပြီးကွန်ကိုလည်းလက်ထပ်ဖို့ပဲအမြဲတောင်းဆိုနေခဲ့ပါတယ်ဝီရဲ့အချစ်တွေဟာလွတ်လပ်မှုကိုပဲခုံမင်တဲ့ကွန်အတွက်တော့တဖြည်းဖြည်းနဲ့မွန်းကျက်လာစေပြီးကွန်အမြင်မှာဝီဟာဆွဲလန်းစိတ်လွန်ကဲနေတဲ့အယူမတယောက်တစ်ဖွဲ့ဖြစ်လာပါတယ်ဝီဟာကွန်ရဲ့အလုပ်ကိုလည်းဇနီးလောင်းဆိုပြီးဖုန်းနေဆက်တယ်သူမအဖွားပေးထားတဲ့လက်စွပ်ကိုလည်းကွန်ကိုပေးထားပြီးသူမကိုလက်ထပ်ခွင့်တောင်းတဲ့အခါမှာဝစ်ပေးဖို့ပြောလာတယ်ပိုဆိုးတာကဝီရဲ့အခန်းမှာစိတ်တဆယောဂတဲ့တွေမိဝဲရတဲ့ဆေးဘူးကိုကွန်ကတွေးလိုက်ပါတယ်ဝီဟာကွန်လက်ထပ်ခွင့်တောင်းလာအောင်စက်တိုက်ဖိအားပေးတောင်းဆိုနေပြီးသူ့ဆန္ဒနဲ့သူလက်ထပ်ဖိတ်စာတွေမင်္ဂလာဝတ်စုံတွေကိုစိတ်တိုက်ကြကြိုတင်ပြင်ဆင်နေပါတော့တယ်ဝီကိုလက်ထပ်လိုစိတ်လုံးဝမရှိတဲ့ကွန်ဟာလည်းဝီရဲ့အစွန်းရောက်ဆွဲလန်းစိတ်ကြီးကိုကြောက်လန့်လာပြီးဝီအိမ်ကနေရုတ်တရက်ပြေးထွက်လာပါတယ်အဲ့ဒီနောက်နော်ရဲ့အကူအညီနဲ့ဝီကိုလှုပ်ဆက်စင်ပြီးလိန်ညာလိုက်ပါတယ်ဒါပေမဲ့ကွန်ဟာလည်းဝီတက်တည်သွားမယ်လို့မမျှော်လင့်ထားခဲ့တော့သတင်းစာမှာဝီရဲ့သတင်းကိုဖတ်လိုက်ရတဲ့အချိန်မှာအယမ်းတုန်လှုပ်သွားမိပါတယ်ကိုအပြစ်တင်စိတ်ဖြစ်နေတဲ့ကွန်ဟာဝီမတကြိုခင်နောက်ဆုံးညမှာဝီကိုနှုတ်ဆက်တဲ့အနေနဲ့ရောဝီရဲ့လက်စွပ်လေးကိုပြန်ပေးခြင်းတဲ့အတွက်ရောအတုပနေရာကိုသွားခဲ့ပါတယ်ကွန်ဟာဝီကိုတောင်းပန်ပြီးလက်စွပ်ကိုဝီရဲ့လက်မှာစွပ်ပေးနေတော့မှအလောင်းကောင်ကြီးကမျက်လုံးပွင့်လာလို့ကွန်တယောက်လန့်ပြီးနောက်ပြက်လန်လဲသွားတဲ့အချိန်မှာတစုံတယောက်ကကွန်ရဲ့ခေါင်းကိုရိုက်နှက်လိုက်ပါတော့တယ်ဇလန်းတို့ငါတန်ရှင်းမိမကြီးဝီသေးဆုံးပြီးနောက်မှာဝီရဲ့တိုက်ခန်းကပစ္စည်းတွေကိုဝီအဖေကလာရောက်သိမ်းဆည်းခဲ့ပါတယ်ဝီတို့တိုက်ခန်းတွင်းမှာတန်ရှင်းဝန်ထမ်းအဖွားကြီးတွေရှိပါတယ်အသေးဆုံးနဲ့သေဆုံးသွားတဲ့ဝီဟာဝိညာဉ်အဖြစ်နဲ့သူ့တိုက်ခန်းမှာဆွဲကပ်နေအောင်မှာပဲလို့အဲ့ဒီတန်ရှင်းအဖွားကြီးတွေကယုံကြည်ကြတယ်ဒါနဲ့ရှေးရိုးဆွဲအဖွားကြီးတွေကဝီရဲ့ဝိညာဉ်နဲ့အမျက်ထုတ်ဖို့ကြံစီနေကြပါတယ်အဖွားကြီးတွေကသူတို့ကိုးကွယ်တဲ့နတ်ဆရာစီကနေအယိုးပြများရိုက်ယူလာပြီးဝင်နေတဲ့အခန်းထဲမှာပြာတွေကိုဖြန့်ခင်းပြီးဝိညာဉ်ကထိပေါက်ကနန်းကိုပြာပေါ်မှာရင်းချစ်ပေမဲ့အစီရင်ကိုထိုနေ့ညမှာပြုလုပ်ကြမှာဖြစ်ပါတယ်ဒါပေမဲ့တိုက်ဆိုင်စွာပဲထိုနေ့မနက်ကတင်ကာတွန်းဆရာဝီအခန်းကိုငှားရမ်းနေထိုင်နေပြီဖြစ်ပါတယ်အကြံအိုက်သွားတဲ့တန်ရှင်းရဲ့အဖွားကြီးတွေကတိုက်ခန်းကြီးကျက်သူကိုအပူကပ်ပြီးကာတွန်းဆရာကိုအပြင်ခေါ်ထုတ်ခိုင်းပါတယ်တိုက်ခန်းကြီးကျက်သူကဧည့်သည်လာတယ်ဆိုပြီးကာတွန်းဆရာကိုလှမ်းခေါ်ကလော်ဘီမှာစောင့်နေခိုင်းပါတယ်အဲ့ဒီအချိန်မှာတန်ရှင်းရဲ့အဖွားကြီးကဝီရဲ့အခန်းထဲမှာအစီရင်ကိုစတင်နေပါပြီသူတို့ဟာဝီအကြိုက်ဆုံးထမင်းတို့ကိုဝီကိုပင့်ဖိတ်ကျွေးမွေးဖို့ယူဆောင်လာပြီးတကားဝမှာချိတ်ထားပါတယ်လော်ဘီမှာစောင့်နေရပြီးဘယ်ဧည့်သည်မှပေါ်မလာတဲ့အတွက်ကာတွန်းဆရာကလည်းစိတ်မရှိတော့ပဲသူ့အခန်းစီကိုပြန်တက်လာပါတယ်တန်ရှင်းရဲ့အဖွားကြီးရဲ့အစီရင်အဆုံးသတ်ခင်မှာပဲကာတွန်းဆရာအပေါ်ပြန်တက်လာတဲ့အခါအပေါက်ဝမှာစောက်ပေးနေတဲ့မိမကြီးကလစ်ပြေးပါတော့တယ်အခန်းထဲဝင်ပြီးပြန်ထွက်ချိန်မရလိုက်တဲ့တန်ရှင်းရဲ့အဖွားအိုကတော့ပစ္စည်းတွေပြားတွေကိုအမြန်သိမ်းဆဲပြီးဝရဏာတောက်မှာဝင်ပုန်းအောင်လိုက်ပါတယ်ကာတွန်းဆရာကလည်းအခန်းဝမှာချိတ်ဆွဲထားတဲ့ဝီအတွက်ရည်စူးထားတဲ့ထမင်းတုပ်ကိုအကြောင်းမသိပဲစားလိုက်ပါတော့တယ်စားပြီးတိတ်မကြခင်မှာကာတွန်းဆရာရေချိုးကန်းနဲ့ပြေးဝေပြီးအန်နေတဲ့အချိန်မှာတန်ရှင်းရဲ့အဖွားကြီးကအခန်းထဲကနေခိုးထွက်ပြေးဖို့ကြံစီနေပါတယ်အဲ့ဒီအကြံနဲ့တကားဘက်ကိုကွက်ကြီးလုံနေစဲမှာပဲဝီရဲ့ဝိညာဉ်ကအဖွားကိုရှေ့မှာဘွားကနေကြီးပေါ်လာပါတယ်ကြောက်လန့်ပြီးအလဲလဲပြူဖြစ်သွားတဲ့အဖွားကြီးလဲဝီရဲ့ဝိညာဉ်ဒေါသမဖြစ်ခင်ဝီအခန်းထဲကနေပြေးထွက်ပြီးအောက်ထပ်ဆင်းဖို့ဓာတ်လေကားထဲပြေးဝင်လိုက်ပါတယ်ဓာတ်လေကားအောက်ထပ်ဆင်းနေတဝက်တစ်ပြက်နဲ့ရက်သွားပြီးမှောင်ကျသွားပါတယ်အဖွားကိုလည်းဝီရဲ့ဝိညာဉ်ကနာကြီးခံပြင်းစိတ်တွေများနေတဲ့ဝိညာဉ်ဆိုးအဖြစ်သွားပြီလို့သိရှိလိုက်ပါတယ်ဓာတ်လေကားပတ်လေကိုထူးရိုက်တန်နေကြားနေရပြီးအဖွားကြီးလည်းဝီကိုနှောက်ယှက်လိုစိတ်မရှိကြောင်းဒီကနန်းလိုချင်လို့လုံမိတဲ့အကြောင်းကိုပြောရင်းခွင့်လွတ်ပေးရန်တောင်းပန်ပါတယ်ရုတ်တရက်ကြီးမီးပြန်လင်းလာပြီးဓာတ်လေကားလည်းပြန်လင်းသွားလို့အဖွားကြီးလည်းစိတ်သက်သာရာရသွားတယ်ဝီခွင့်လွတ်လိုက်တယ်လို့အဖွားကထင်လိုက်ပေမဲ့ဝီရဲ့ဝိညာဉ်က
ဓာတ်လေကားထဲမှာရုတ်တရက်ကြီးပေါ်လာပြီးအဖွားကြီးကိုပဲ့ရွက်နေတဲ့မျက်နှာကြီးနဲ့စူးရှနေအောင်အော်ဟစ်6လန့်လိုက်ပါတော့တယ်ဇလန်းတို6အမေဝီတေဆုံးပြီးနောက်မှာဝီရေးပြီးတော့အမေအတွက်ခြံထားခဲ့တဲ့တေတန်းစာကိုဝီရဲ့အမေကဖတ်ရှုရင်းမျက်ရည်ကျခဲ့ရပါတယ်စာထဲမှာတော့ချစ်လှစွာသောတဦးသီးသောသမီးလေးဝီဟာသူ့ကိုယ်သူအဆုံးစီရင်ခြင်းအတွက်မိခင်ကိုတောင်းပန်ထားခြင်းပဲဖြစ်ပါတယ်ဝီဟာသူ့အရန်ချစ်မြတ်နိုးရတဲ့ချစ်သူကွန်ဟာလူလောကမှာမရှိတော့တဲ့အတွက်သူကိုယ်တိုင်လည်းလောကကြီးကနေထွက်ခွာဖို့ဆုံးဖြတ်ခဲ့တာပါဒီလုံးရဲ့အတွက်လည်းမိဘများခွင့်လွှတ်ပေးဖို့ဝီကမျှော်လင့်ခဲ့ရှာတယ်ဝီတိုက်ခန်းကနေဖခင်ဖြစ်သူကပြန်လဲသိမ်းဆည်းလာတဲ့ပစ္စည်းတွေကိုကြည့်ရင်ဝီရဲ့အမေမှာပို့ပြီးတော့ဖြေမစဲနိုင်အောင်ဖြစ်ရပါတယ်သမီးလေးဝီကိုယ်တိုင်ပြင်ဆင်ထားတဲ့ဒလိုသားဝတ်စုံလေးရဲ့ဖိတ်စာလေးတွေရဲ့ကိုမြင်တော့ဝီရောသူ့ချစ်သူကောင်လေးရောမပေါင်းဖက်ရရှာလေခြင်းဆိုတဲ့စိတ်နဲ့ဝိမေမေကနာကျင်ခံစားခဲ့ရပါတယ်ဝိပစ္စည်းတွေနဲ့အတူကွန်ရဲ့နာယီနဲ့ဝန်ထမ်းကတ်ကိုလည်းတွေးမိတဲ့အချိန်မှာဝီရဲ့အမေကသူ့လိုပဲကွန်ရဲ့မိခင်ကလည်းတောကတွေလောင်မြိုက်နေရှာမှာပဲလို့တွေးမိနေတယ်ဒါနဲ့ကွန်ရဲ့မိခင်တန်းကွန်နာယီလေးကိုသွားပြန်ပေးခြင်းလာတယ်ကွန်ရဲ့လိပ်စာကိုလည်းမသိတော့လက်ထပ်ဖိတ်စာမှာပါတဲ့ရုံးကိုရှာပြီးကွန်အလုံးလုံးတဲ့အယုံကိုလိုက်သွားလိုက်ပါတယ်ရုံးကအဝင်မှာကွန်ရဲ့နာမည်နဲ့စုံစမ်းကျင်တာရှိလို့ပါလို့ပြောလိုက်တော့အဲ့ဂျုံမိန်းကလေးကကွန်ကိုခေါ်ပေးပါမယ်လို့ပြောလိုက်ပါတယ်ကွန်သေးပြီလို့သိထားတဲ့ဝိအမေကအရန်တုန်လှုပ်သွားပါတယ်ဒါနဲ့ပဲသူဟာကွန်တို့သမီးလောင်းရဲ့မိခင်ဖြစ်ပြီးကွန်ကိုခေါ်ပေးဖို့ကြောင်းပြောလိုက်ပါတယ်အဲ့ဂျုံမိန်းကလေးကလည်းကွန်ကိုသွားခေါ်လာရင်ကွန်လက်ထပ်တော့မှတော့အတိမပေးပါလားဆိုပြီးပယောပီပြောဟန်တွေကိုမြင်လိုက်ရတော့ဝီရဲ့မေမေလည်းကွန်ရဲ့ပေါ့ပြတ်တဲ့ဇယိုက်တဘာဝကိုခံမှန်းမိလိုက်ပါတယ်သမီးဖြစ်သူဝီဟာမချစ်တဲ့သူကိုချစ်မိလို့အလှည့်စားခံရပြီးမတည်သင့်မဲတည်ခဲ့ရတဲ့အဖြစ်ကိုအမေကနာကြီးစွာနားလည်သဘောပေါက်လိုက်ပါတယ်ကွန်ကလည်းသူ့အပြစ်ကြောင့်ဝီအမေကိုမျက်နှာမပြဝင်ဖြစ်နေပြီးဝီဒီလိုတတ်တည်သွားမယ်လို့လုံးဝမထင်ခဲ့ကြောင်းဒီတိုင်းဝီကိုလမ်းခွဲခြင်းုံသာဖြစ်ကြောင်းဒီလိုဖြစ်ရဆိုမျိုးကိုလုံးဝမရည်ရွယ်ခဲ့ကြောင်းထက်ကတလဲလဲပြောနေပါတယ်ဝီရဲ့အမေကခံပြေးဒေါသကိုမျိုးချလိုက်ပြီးဒီနေ့ကဝီအတုပရဲ့နောက်ဆုံးရက်ဖြစ်လို့မနှက်ဖြံမှာတကြူတော့မှလို့ပြောလိုက်ပါတယ်တောင်းပန်ခြင်းဝီကိုကိုယ်တိုင်သွားတောင်းပန်လိုက်လို့ပြောပြီးဝီရဲ့အမေကအိမ်ပြန်သွားလိုက်ပါတယ်ရင်ကွဲပက်လက်ဖြစ်နေတဲ့ဝီအဖေနဲ့မေကအဲ့ဒီနေ့ညစာကိုတိတ်ဆိတ်စွာစားလိုက်ကြတယ်ညရောက်တော့ဝီအမေကခင်မွန်းတယ်ကိုအိမ်မှာပဲအနားယူခိုင်းပြီးတော့သူတယောက်ပဲဒီညဝီအလောင်းပြင်တဲ့အတုပနေရာမှာသွားဆောင်မယ်လို့ပြောပါတယ်ဝီဖခင်ကလည်းသူလည်းအဖော်လိုက်ပါမယ်လို့ပြောပေမဲ့ဝီအမေကသမီးနဲ့သူနဲ့နှစ်ယောက်တည်းဒီတညဖြတ်တန်းကျင်လို့ပါလို့ပြောပြီးညှင်းပယ်လိုက်ပါတယ်အဲ့ဒီညမှာဝီအမေထင်ထားသလိုပဲကွန်ဟာအတုပနေရာကိုရောက်လာပြီးလက်စုပ်ကလေးကိုဝီကိုပြန်ပေးရင်တောင်းပန်စကားဆိုပါတယ်ဒါပေမဲ့လည်းခံပြင်းဒေါသတွေနဲ့ဝီရဲ့ဝိညာဉ်ကွန်ကို6လန့်ခဲ့ရုံသာမကသမီးဖြစ်သူအတွက်လက်တုံပြန်ခြင်းနဲ့ဝီအမေကလည်းကွန်ကိုလက်စားချေဖို့ပြင်ဆင်ခဲ့ပြီးဖြစ်ပါတယ်ဝီအမေကသူ့ဘရာဇာကြီးကိုငွေပေးခိုင်းစေပြီးကွန်ကိုအန်ရပြုတ်လိုက်ပါတယ်ခေါင်းကိုထိခိုက်သွားလို့တတိလက်ခံပြီးဖြစ်နေတဲ့ကွန်ကိုဝီရဲ့အခေါင်းထဲကိုထည့်ပိတ်ဖို့ဝီအမေကခိုင်းစေခဲ့ပါတယ်သူ့ဘရာဇာကြီးကလည်းကွန်ကိုဝီရဲ့အခေါင်းထဲထည့်ထားလိုက်ပါတယ်ကွန်တတိယချက်မရတစ်ချက်ဖြစ်လာချိန်မှာသူဟာရုပ်ပြက်ဆင်းပြက်ကြီးဖြစ်နေတဲ့ဝီအလောင်းကောင်ကြီးရဲ့ဘေးမှာပုတ်ကတ်နေရတဲ့အဖြစ်ကိုသိလိုက်ပြီးသွေးပြတ်မတန်ထိတ်လန့်သွားပါတယ်ဒါပေမဲ့လည်းတဖြည်းဖြည်းအာရုံမူးဝေလာပြီးကွန်နောက်ဆုံးမြင်လိုက်ရတာကတော့ခေါင်းတလားကြီးရဲ့တကားဖြည်းဖြည်းချင်းပိတ်ဖုံးသွားလိုက်တာကိုပါပဲဝီရဲ့မိခင်ဟာလည်းတနာစပွဲတည်ဆုံးသွားရတဲ့သမီးနဲ့အတူချစ်သူကိုပါတပါတဲ့တမလွန်ကိုပို့ဆောင်ပေးဖို့စိတ်ဆုံးဖြတ်ခဲ့ပါတယ်ဇလန်းတို9တတိုသားဝီရဲ့တိုက်ခန်းမှာဝီတည်ဆုံးပြီးနောက်ပိုင်းစပွဲတို့ကောင်လေးတန်ရှိရဲ့အဖွားအိုတို့အပြင်တခြားသူများကိုပါ6လက်ခံခဲ့ရတာတွေရောကာတွန်းဆရာပါတည်ဆုံးမှုတွေဖြစ်လာခဲ့တာကြောင့်တိုက်ခန်းပိုင်ရှင်နဲ့နေထိုင်သူတွေဟာဝိညာဉ်ချော့အစီရင်ကိုလှုပ်ဖို့ပြင်ဆင်ကြပါတယ်ဝီဟာလက်ထပ်ဖို့ပြင်ဆင်နေတည်ဆုံးသွားခဲ့တာဖြစ်လို့သူ့ရဲ့မပြီးမြောက်သေးတဲ့မင်္ဂလာပွဲကိုအစားထိုးကျင်းပပြီးဖို့တိုင်ပင်ကြပါတယ်ဒါမှသာဝီလဲစိတ်ဖြောင့်ပြူစွာဘဝကူးနိုင်မှာလို့အားလုံးကယူဆနေကြပါတယ်ဒါနဲ့အစီရင်အတွက်လိုအပ်တဲ့သူတို့သမီးဝတ်စုံဝတ်ထားတဲ့အယုံမကို
အနီးနားဖက်ရှင်ဆိုင်ကနေမှာယူလိုက်ပါတယ်ဖက်ရှင်ဆိုင်ပိုင်ရှင်တွိုင်ကအယုတ်လာပိုရင်ဝီရဲ့မင်္ဂလာပွဲကိုတကက်အခမ်းအနားအစ်စ်တစ်ဖွဲဝစ်စုံပြေဝစ်စင်ပြီးတက်ရောက်လာပါတယ်တွိုင်ကလူတစ်ယောက်နဲ့ဝီအကြောင်းကိုစကားဆက်မိရင်ပြောပြကြတယ်ဝီဟာချစ်သူတည်ဆုံးသွားတဲ့အတွက်ကိုအဆုံးစီရင်သွားပြီမဲ့လဲကောင်လေးကတကယ်တမ်းမသိပဲဇလန်းထွင်ခဲ့တာကြောင့်ဝီဟာအကြောင်းမဲ့တည်ဆုံးခဲ့ရတဲ့အကြောင်းကိုတွိုင်သိရှိလိုက်ရတယ်ပွဲအစီအစဉ်စကန်ဒီမှာဝိညာဉ်နဲ့လက်ထပ်ဖို့သူတို့သားဖြင့်ငှားရမ်းထားတဲ့သူကတိုက်ခန်းမှာဝီရဲ့ဝိညာဉ်တောင်းကျမ်းပုံတွေကိုကြားသိပြီးဖြစ်တာကြောင့်ကြောက်လန့်ပြီးတော့ရောက်မလာတော့ပါဘူးတွိုင်ဟာတနာစပွဲတည်ဆုံးခဲ့ရတဲ့ဝီရဲ့ဝိညာဉ်ကိုအမှန်တကယ်ဖြစ်သိမ့်ပေးလို့တာကြောင့်သူတို့သားလှုပ်ပြစီလို့သူကိုယ်တိုင်ပဲတောင်းဆိုလိုက်ပါတယ်အစီရင်နတ်ဆရာကြီးကတော့မှတွိုင်ကိုမင်းမကြောက်ဘူးလားလို့မင်းမြန်လိုက်ပါတယ်ဒါပေမဲ့လည်းတွိုင်ဟာအခမ်းအနားကိုတကယ်သူတို့သားအစ်စ်တဖွဲစိတ်နှစ်ပြီးအတူကျင်းပပေးခဲ့ပါတယ်အယုံမကိုကိတ်မုံကအစာတယူတရခွန်ကြွေးခဲ့ပါတယ်တွိုင်ရဲ့အမျက်တနိုးတလေးတစားနဲ့သူ့ရဲ့တတို့သမီးအစ်စ်လေးတဖွဲအခမ်းအနားကိုကျင်းပပေးနေပုံကဝီရဲ့ဝိညာဉ်ကိုအမှန်တကယ်ဖြည့်သိမ့်ပေးနိုင်ခဲ့ပုံရပါတယ်အခမ်းအနားတစ်လျှောက်လုံးမှာမျက်ရည်များနဲ့ပြည့်ရှံနေတဲ့ဝီရဲ့ဝိညာဉ်ကိုလူများမြင်တွေ့နေရပါတယ်တွိုင်ကလည်းအခမ်းအနားပြီးဆုံးတဲ့အခါမှာဝီအဖြစ်သတ်မှတ်ထားတဲ့အယုံမကိုကြောပိုးပြီးဝီရဲ့အခမ်းအဝတိပို့ဆောင်ပေးပါတယ်အယုတ်ကနေစီးကျလာတဲ့မျက်ရည်တွေကိုတယူတရတုပ်ပေးတဲ့အပြင်သူအခန်းထဲထိဝင်ဖို့လိုလားလို့လိုလားလားမေးရှာတယ်အစီရင်နတ်ဆရာကြီးကတော့မလိုအပ်တဲ့အကြောင်းနဲ့အစီရင်ကိုဒီမှာပဲအပြီးတက်ပြီဆိုတာကိုပြောပြပါတယ်တွိုင်ဟာဝီအခန်းတကားဝမှာဆူတောင်းပူဇော်ထားတဲ့ဝီရဲ့ဓာတ်ပုံလေးကိုကြည့်ရင်နှစ်သိမ့်တဲ့အပြုံးလေးနဲ့ပြုံးပြရှာတယ်အားလုံးကတော့တွိုင်ရဲ့လုပ်ရက်ကိုအံ့အားသင့်နေကြတယ်လူတွေမသိကြတာကဒီဝိညာဉ်ချော့လက်ထပ်ပွဲကိုတွိုင်ဟာစိတ်ပါလက်ပါလှုပ်ပေးနေရတဲ့အကြောင်းရင်းတစ်ခုရှိပါတယ်အမှန်တော့တွိုင်ဟာရခင်ကလေးကဝီကိုချစ်မြတ်နိုးခဲ့မိတဲ့သူတယောက်ပါချစ်သူရှိနေတဲ့ဝီကိုသူ့ရဲ့မျက်နှာမှုတွေကိုဖွင့်ဟမပြောပြခဲ့သူပဲဖြစ်ပါတယ်မင်္ဂလာပွဲဝတ်စုံကိုကိုယ်တိုင်ဖန်တီးနေတဲ့ဝီကိုလည်းဖက်ရှင်ဒီဇိုင်နာဖြစ်တဲ့တွိုင်ဟာကူညီပေးခဲ့ပါသေးတယ်ဝီဟာသူ့ရဲ့မင်္ဂလာပွဲကိုလာရောက်ဖိတ်ကြားတဲ့အချိန်မှာလဲတွိုင်ဟာဝီရဲ့မိတ်ဆွေကောင်းတဦးအဖြစ်လိုအပ်တာမှန်သမျှကူညီပေးဖို့လဲသဘောတူညီထားခဲ့ပါတယ်ကန်ဆိုးလွန်းတဲ့ဝီဟာသူမျော်လင့်လွန်းခဲ့တဲ့မင်္ဂလာပွဲလေးကိုလွဲချော်သွားခဲ့ရပေမဲ့လဲတွိုင်ကတော့သူ့ရဲ့ဂတိအတိုင်းပဲဝီရဲ့မင်္ဂလာပွဲအတွက်ယခုလိုပုံစံနဲ့ကူညီပေးခဲ့ရှာတယ်တမလွန်ဘဝကနေဝီဟာဝမ်းနဲ့စိတ်ရောခြေနဲ့နှစ်သိမ့်တဲ့စိတ်တွေပါရောရှက်နေခဲ့ရပါတယ်သူမမျော်လင့်ခဲ့တဲ့လက်ထပ်ပွဲသူမလိုချင်ခဲ့တဲ့သူတို့သားတယောက်ရဲ့ကြည်နူးတဲ့အပြုံးမျက်နှိုးတဲ့အကြည့်လေးနက်တဲ့လက်ထပ်ပွဲကိုတွိုင်စီကနေဝီတယောက်ရရှိခဲ့ပြီပဲဖြစ်ပါတယ်ဝီရဲ့စိတ်ကူးထဲမှာတော့တွိုင်နဲ့အတူရွှေလက်တွဲပြီးခြေနဲ့နှစ်သိမ့်စွာနဲ့မင်္ဂလာအိတ်ခမ်းဆောင်တွေကိုအတူဝင်ရောက်သွားလိုက်ပါတော့တယ်ဇလန်တိုရှစ်စစ်သားဟောင်းဝီရဲ့မိဘနှစ်ပါးဝီမရှိတော့တဲ့အခါရှင်ရဲနဲ့တေနေရတဲ့ဘဝလိုပါပဲဝီရဲ့ဖခင်ကလုံးဝပြိုလဲနေတဲ့ဝီမေကိုမကြည့်ရနိုင်ခဲ့ပါဘူးဝီရဲ့မိဘများစစ်မှုထမ်းဟောင်းများဖြစ်ကြပြီးသူတို့ဘဝမှာတွေ့တာရဆိုလို့သူတို့ရဲ့တဦးသီးသောသမီးလေးဝီပဲရှိခဲ့တာပါဝီမေမေကငကိုအားမှစိတ်ငြိမ်စေမိဝဲနေရတဲ့စိတ်ပိုင်းဆိုင်ရာဝေဒနာရှိသူတဦးဖြစ်ပါတယ်အမှန်တော့ဝီရဲ့အိမ်မှာတွေ့ရတဲ့ဆေးဘူးကလည်းဝီမေမေအတွက်ဝယ်ပေးထားတဲ့ဆေးဘူးဖြစ်ပြီးတော့ဒါကိုကောင်ကမြည်ပြီးအထင်လွဲမှုတွေစတင်ခဲ့တာပဲဖြစ်ပါတယ်ဖြစ်ရဆိုးကြီးဖြစ်ပွားပြီးနောက်ပိုင်းမှာဝီရဲ့မေမေကဆေးလဲတိုက်မရတော့ပါဘူးစိတ်ကိုလည်းထိန်းချုပ်နိုင်စွာမရှိတော့တဲ့နောက်ကိုကိုလည်းလက်စားချေခဲ့ပြီးသမီးရဲ့အခေါင်းထဲမှာထဲပိတ်ထားခဲ့ပါတယ်ဝီကိုမိတကြိုတဲ့နေ့မှာမတကြိုခင်နောက်ဆုံးအနေနဲ့ဝီကိုနှုတ်ဆက်ဖို့ခေါင်းတလားကိုဖွင့်လိုက်တော့အထဲမှာကွန်ရက်အလောင်းမှာရှိနေတာကိုဝီရဲ့ဖေဖေမြင်လိုက်ပါတယ်မိန်းမဖြစ်သူရဲ့လက်ချက်မှန်ကျင်းတည်တီးလိုက်ပြီးဘာမှမပြောနိုင်တော့ပဲတကြိုချင်းကိုပဲဆက်လက်ဆောင်ရွက်ခဲ့ပါတယ်အဲ့ဒီနေ့ညစာကိုဝီအတွက်ပါပြင်ဆင်ပေးထားတာတွေ့တော့ဝီဖေဖေကမလိုတော့ဘူးလို့ပြောပေမဲ့ဝီအမေကတော့သူ့သမီးလေးအတွက်ရည်စူးပြီးထမင်းပွဲလေးကိုပြင်ဆင်ပေးမြဲအတိုင်းပဲပြင်ပေးထားပါတယ်ဝီရဲ့အဖေကလည်းသမီးကိုလွမ်းတဲ့စိတ်ကိုမဖြေနိုင်နိုင်သမီးကလေးတိုက်ခန်းအယူလာတဲ့သူတို့သားဝတ်စုံလေးကိုထိကင်လိုက်တယ်ဒီလိုထိကင်လိုက်တိုင်းဝီရဲ့အငွေ့သက်တွေကိုဝီဖေဖေလည်းခံစားမိပါတယ်ထိုနည်းတူပဲဝီမေမေကလည်းဝီရဲ့ပစ္စည်းလေးတွေကိုထိကင်ရင်အလွမ်းဖြေတယ်ဒါပေမဲ့လည်းသမီးရှိနေသေးတဲ့အောင်စိတ်ဆွဲပြီးတနေ့ထက်တနေ့ပိုပိုဆိုးလာတဲ့ဝီအမေအတွက်တန်ရောစင်ဖြတ်တဲ့နီးရတာအကောင်းဆုံးဖြစ်တော့မှာမို့လို့ဝီနဲ့ပတ်သက်တဲ့ပစ္စည်းတွေကိုဝီရဲ့အဖေကမိရှို့ပါတော့တယ်ဝီမေမေကမရမကတားဆီးနေပေမဲ့လည်း
ပစ္စည်းတွေကမီးလောင်ကျွမ်းကုန်ပါတယ်ဒါနဲ့ဝိအမေကစတိုကန်းထဲမှာကြန့်ရှိနေတဲ့ဝိရဲ့ပစ္စည်းတွေကိုထပ်ပြီးမီးရှို့မခံရအောင်ကာကွယ်ဖို့ပြေးသွားပါတယ်အဲ့ဒီအချိန်မှာရဲသားတဦးကရောက်လာပြီးကိုပျောက်ဆုံးနေမှုအတွက်ဝိအမေနဲ့စကားပြောလို့တဲ့အကြောင်းပြောတယ်ဝိအဖေကလည်းသူမိမရဲ့ပြစ်မှုဟာတစုံတရာတဲလွန်စာရှိနေလောက်ပြီလို့တွေးမိလိုက်တယ်ဒါကြောင့်ရဲသားကိုခဏစောင့်စီပြီးစတိုကန်းထဲကိုလိုက်သွားတယ်စတိုကန်းထဲမှာဝီရဲ့ဝိညာဉ်ဟာတနာစပွဲငိုကြွေးနေပြီးဝိမမေကဝီကိုပွေ့ဖက်ထားလိုက်ပါတယ်တိုက်ခန်းမှာချင်းပနေတဲ့ဝိညာဉ်ချော်လက်ထပ်ပွဲရလဲပြီးမြောက်သွားပြီးမို့လို့ဝီဟာဘဝကူးကန်ဒီအချိန်မှာမိဘနှစ်ပါးကိုနောက်ဆုံးလာရောက်နှုတ်ဆက်ခြင်းပဲဖြစ်ပါတယ်အဲ့ဒီနောက်ဝိမေလက်ထဲပွေ့ဖက်ထားတဲ့ဝီရဲ့ခန္ဓာကိုယ်ဟာတဖြည်းဖြည်းချင်းပျောက်ကွယ်သွားခဲ့ပါတယ်သမီးဖြစ်သူလဲကောင်းကောင်းမွန်မွန်ဘဝကူးသွားနိုင်ခဲ့ပြီလို့ဝိဖေဖေကယူဆလိုက်ပါတယ်စိတ်မချမ်းသာဖြစ်နေတဲ့ဇနီးတဲ့ကိုပြစ်မှုမကြခံစေလိုတဲ့ဝိဖေဖေကနောက်ဆုံးမှာတော့ဆုံးဖြတ်ချက်တစ်ခုကိုချခဲ့ပါတယ်စစ်မှုထမ်းအောင်တယောက်ရဲ့တက်ဆောင်လက်နက်ကဒီချိန်မှာအသုံးဝင်ချိန်ရောက်ခဲ့ပါပြီဝီရဲ့ဖေဖေကဇနီးတဲ့ကိုတနတ်နဲ့အရင်ပြစ်ချခဲ့ပြီးချက်ချင်းမိမိကိုယ်လည်းပြစ်ခတ်အဆုံးစီရင်ခဲ့ပါတယ်သားသမီးကိုဆုံးရှုံးလိုက်ရတဲ့ဘဝတွေပါဆုံးရှုံးသွားရတဲ့ဝီတို့မိသားစုလေးဟာဒီလိုပုံစံနဲ့အဆုံးသတ်သွားခဲ့ပါတယ်ရဲရရှိရာတနတ်တန်ကြားလို့ချက်ချင်းပြေးဝင်သွားခဲ့ပေမဲ့လည်းအရာရာဟာပြီးဆုံးသွားခဲ့ပါပြီဇလန်တို့ကိုရဲသားရဲရရှိတယောက်ဟာကားအက်ဆီဒန့်အမှုတစ်ခုအတွက်ကားလမ်းမ CCTV တွေစစ်ဆေးဖို့တာဝန်ပေးခြင်းခံရတယ်ကားအက်ဆီဒန့်မှာတည်ဆုံးသွားသူကတော့နွန်ဖြစ်ပါတယ်ကားမတိမ်မောက်ခင်စက္ကန့်ပိုင်းအလိုအချိန်မှာကားပေါ်ကိုသူတို့သမီးဝတ်စုံနဲ့အရေးကြီးတစ်ခုပြုတ်ကျလာတာကို CCTV ဗီဒီယိုမှာတွေ့မြင်ရပါတယ်ဆက်နေတဲ့ကိစ္စကတော့နွန်မသေးဆုံးခင်နာရီပိုင်းလေးရတယ်နွန်နဲ့တတိုက်ထဲအတူနေတဲ့မိန်းကလေးတဦးဟာလည်းတိုက်ပေါ်ကနေသူတို့သမီးဝတ်စုံဝတ်ပြီးခုံချသက်တည်သွားခဲ့တဲ့အကြောင်းကိုရဲစခန်းမှာသတင်းရရှိပြီးဖြစ်ပါတယ်တိုက်ခန်းမှာတွားရောက်စုံစမ်းတဲ့အခါမှာသက်တည်သွားတဲ့ဝီနဲ့ကားမောက်တဲ့နွန်ဟာရင်းနှီးကြတဲ့အပေါင်းအသင်းဖြစ်မှန်းကိုရဲကသိရှိခဲ့ရပါတယ်တတိုက်ထဲနေတာလည်းဖြစ်ရင်းနှီးတဲ့သူတွေလည်းဖြစ်တဲ့မိန်းကလေးနှစ်ယောက်ကနိုင်ပိုင်းအတွင်းမှာပဲရှင်းစစ်နောက်စစ်ပဲအသေးဆုံးနဲ့သေဆုံးကြရတာအရန်ထူးဆန်းနေပါတယ်ဒါအပြင်နှုံးမသေးခင်နောက်ဆုံးခေါ်ထားတဲ့ဖုန်းနံပါတ်နဲ့ဝီအများဆုံးခေါ်ဆိုထားတဲ့ဖုန်းနံပါတ်ကလည်းတူညီနေခဲ့တာဖြစ်ပါတယ်ဖုန်းပိုင်ရှင်ကကွန်ဖြစ်နေပြီးဒီမိန်းကလေးနှစ်ယောက်သေဆုံးမှုမှာကွန်ဟာဘလို့များပါဝင်ပတ်သက်နေမလဲဆိုတဲ့အတွေးနဲ့ရဲဟာကွန်စီကိုစုံစမ်းဖို့လာခဲ့ပါတယ်ကွန်ရဲ့ရုံးကနေဝီရဲ့အမေဆင်းသွားတာကိုလည်းရဲကမြင်လိုက်ရပါတယ်ကွန်နဲ့တွေ့ဖို့ရုံးခန်းကိုသွားလိုက်တော့ကွန်ပြင်ထွက်သွားတယ်လို့ပဲအဲ့ကျူမိန်းကလေးကပြောလာပါတယ်ဒါနဲ့ရဲလဲကွန်ရဲ့တိုက်ခန်းကိုဆက်သွယ်ကြည့်ပြန်တော့တိုက်ခန်းကိုလည်းကွန်ဟာပြန်ရောက်မလာသေးပြန်ဘူးဒါနဲ့ရဲဟာဝီအမေကိုလည်းဝီရဲ့တည်ဆုံးမှုဟာထူးခြားချက်ရှိတယ်ဆိုတဲ့အကြောင်းလှမ်းပြောပြပါတယ်ဝီရဲ့ချစ်သူကွန်တည်ဆုံးသွားပြီလို့သိရှိထားခဲ့ပေမဲ့တကယ်တမ်းကွန်ဟာမတည်သေးတဲ့အကြောင်းပြောပြချိန်မှာဝီရဲ့အမေဟာဒီကိစ္စကိုမသိတယ်လို့ဟန်ဆောင်ပြီးကွန်နဲ့တွေ့ရဖို့စီစဉ်ပေးနိုင်မလားလို့ပဲရဲကိုပြန်ပြီးတောင်းဆိုလိုက်ပါတယ်ဒါပေမဲ့လည်းနေ့လယ်ကကွန်ရဲ့ရုံးခန်းကနေဆင်းလာတဲ့ဝီအမေကိုရဲကမြင်လိုက်ပြီးဖြစ်တာကြောင့်ဝိအမေကကိစ္စတွေကိုသိရှိပြီးကွန်နဲ့လည်းတွေ့ပြီးလောက်ပြီဆိုတာကိုရဲကခံမှန်းမိပါတယ်ဒီလိုမသိဟန်ဆောင်လိုက်ပုံကရဲအတွက်တွေးစရာဖြစ်လာစေပါတယ်ကွန်ကလည်းအဆက်အသွယ်များဖြစ်လာပြီးရဲသားကြီးအတွက်တန်တရားဖြစ်စရာကိစ္စတွေများလာနေပါတယ်ဝီရဲ့အတုပနေရာကိုသွားလိုက်တော့ကွန်ရဲ့ကားရက်ထားတာကိုတွေ့ရတယ်ဒါပေမဲ့လည်းကွန်ကိုတော့မတွေ့ခဲ့ရပါဘူးဟိုဒီပတ်ကြည့်တော့ဝီရဲ့အလောင်းစင်နာကကျမ်းမြေမှာသွေးစာသွေးနှအချို့ဆွန်းထင်းနေတာကိုလည်းတန်တရားဖြစ်ပွဲတွေ့ရပြန်တယ်။နောက်နေ့မနက်ဝီရဲ့အတုပချချိန်မှာရဲသားထက်လာကြည့်တဲ့အခါမှာလဲကွန်ရဲ့ကားကရထားမြဲဖြစ်ပေမဲ့ကွန်ကတော့အတုပအခမ်းအနားမှာရှိမနေပြန်ပါဘူး။ရဲသားကြီးကကွန်ပျောက်ဆုံးနေပြီဆိုတာကိုရိပ်စားမိလာခဲ့ပြီဖြစ်ပါတယ်။ကွန်အကြောင်းကိုမသိဟန်ဆောင်ပြီးလိန်ညာခဲ့တဲ့ဝိမေပေါ်ကိုရဲကတန်တရားရေချိန်တွေမြင့်တက်လာခဲ့ပါပြီ။ဒါပေမဲ့အတုပအခမ်းအနားအတွင်းစောင့်ကြည့်ရမှာလဲဘာမှထူးခြားတာတော့မတွေ့ခဲ့ရဘူး။ဒါနဲ့အလောင်းတကြိုတဲ့အချိန်ထိရဲကအရေးချေစောင့်ကြည့်နေခဲ့ပါတယ်။အလောင်းတကြိုဖို့နောက်ဆုံးနှုတ်ဆက်တဲ့အနေနဲ့အခေါင်းကိုဖွင့်လိုက်တဲ့အချိန်မှာဝိအမေကမူမပြတ်ပေမဲ့လဲဝိအဖေကတော့မျက်နှာပြတ်သွားပြီးမိမဖြစ်သူဘက်ကိုအတိတ်ပဲတစုံတရာပါဝင်တဲ့အကြည့်နဲ့
လှည့်ကြည့်လိုက်တာကိုရဲကမြင်လိုက်ပါတယ်။တေဟန်ဆောင်တဲ့ကွန်ကြောင့်သမီးဖြစ်သူဝီကတော့တကယ်တည်ဆုံးခဲ့ရတာဖြစ်တဲ့အတွက်ကွန်ကိုလက်စားချေချေချေမယ်ဆိုရင်အဖြစ်နိုင်ဆုံးတရားခံဝီရဲ့မိဘတွေပါပဲ။ဝီမိဘတွေအနေနဲ့ကွန်ကိုမုံတီးဆက်ဆုပ်တာအဖြစ်နိုင်ဆုံးကိစ္စပဲဖြစ်ပါတယ်။အမှုသွားလာကိုဆက်ဆက်ကြည့်ရင်ကွန်ကိုဝီမိဘတွေကတတ်ပြီးဝီရဲ့အကောင့်ထဲမှာအတူတကြိုဖြစ်ဖို့စူးစမ်းနိုင်တယ်လို့ရဲကကောက်ချက်ချလိုက်တယ်။ဒါကြောင့်အကောင့်မပိတ်ခင်ကိုအပြေးသွားပြီးသူစစ်ဆေးပြစီလို့ပြောလိုက်ပါတယ်။ဒါပေမဲ့ဝိမီယာတစ်ချက်မှဟန်မပြတ်ပဲ။သမီးလေးအတွက်နဲ့မိသားစုကအများကြီးခံစားခဲ့ရပြီးပါပြီ။တေဆုံးသူကိုတမလွန်ပို့ဆောင်ရတဲ့ခီးလမ်းမှာဒီလိုစစ်ဆေးမယ်ဆိုတာကနင့်နာသူရောမိသားစုအတွက်ပါရက်ဆက်လွန်းအားကြတယ်လို့ပြောလိုက်ပါတယ်။အထောက်ထားများစွာကွန်ရဲ့ပျောက်ဆုံးမှုဝိအမေရဲ့တန်တရားဝင်စရာအချက်တွေကိုညွှန်ပြနေပြီမဲ့လဲရဲသားကအမိဖမ်းနိုင်မှုတွေ့ဝေနေခဲ့ပါတယ်။ဒီအမှုမှာနင့်နာသူတွေကတရားခံရောဖြစ်တင်ရဲ့လားသူ့ရဲ့ကောက်ချက်ချမှုတွေရောလုံးဝမှန်ကန်ပါမလားကွန်ကရောတကယ်တမ်းပျောက်ဆုံးတာရောဟုတ်ပါမလားစတဲ့အတွေးများစွာနဲ့ရဲသားကအကောင့်ကိုဖွင့်ဖို့ထပ်ပြီးမတောင်းဆိုနိုင်တော့ပါဘူး။ဒါနဲ့ရဲသားကြီးကလက်လျှော့လိုက်ပြီးဝီရဲ့အလောင်းတကြိုရနေရာနေထွက်ခွာသွားလိုက်ပါတော့တယ်။ဒီစကားလေးမှာဆိုရင်ကန်ဆိုးပွဲတည်ဆုံးခဲ့ရရှာတဲ့ဝီဆက်ဆုပ်စရာအကွက်ချလိန်ညာမှုတွေအခြေရွေးမှားခဲ့ရှာတဲ့တနာစရာမိန်းကလေးတယောက်ရဲ့နာကျင်မှုတွေထိုင်းကာချာရဲ့ထုံတန်းစင်လာရိုးရာဓလေ့တွေမိဘတွေရဲ့ချစ်ချင်းမြတ်တာမှုကင်းဆိုင်ရာရှူတောင်စသဖြင့်မတူညီတဲ့ဇက်ကောင်တွေနဲ့အတူမတူညီတဲ့ရှူတောင်တွေအတွေးတွေကိုကြည့်ရှုသူပရိသတ်ကအတူလိုက်ပါစီးမျောရမယ်တင်ဆက်မှုမျိုးဖြစ်တာကြောင့်ထူးခြားတဲ့ရသကိုပေးစွမ်းနိုင်တဲ့ဇာတ်ကားကောင်းတကားပဲဖြစ်ပါတယ်။ကြည့်ရှုသူပရိသတ်များလည်းကြိုက်နှစ်သက်မယ်လို့ယုံကြည်ပါတယ်ရှင်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။